မင်္ဂလာပါဒီဗီဒီယိုကိုကျွန်တော်2021ဒီဇင်ဘာလ30ရက်နေ့ရိုက်ထားတာအဲ့ဒီနေ့ကနင်းအထူကြီးကြတာဆိုလို့တရက်နှစ်ရက်လောက်ပဲကြာတယ်အဲ့ဒီကနင်းအထူကြီးကြပြီးတော့ခဏရက်သွားတဲ့နေ့ပေါ့အလန်းဒီပေါ်မှာနင်းနေအထူကြီးပဲအစားအပြင်မထွက်တော့ဘူးလို့လုပ်နေတာဒါပေမဲ့ဒီနေ့တစ်နှစ်လုံးခုမှနင်းကြတာဆိုတော့အပြင်မှာဘလို့အခြေအနေရှိလဲဆိုတာထွက်ကြည့်လိုက်အောင်မယ်မကားလမ်းမကြီးဆိုရင်နင်းနေအထူကြီးလူသွားလမ်းလား platform လားသေချာမမြင်ရတော့ဘူးနင်းနေအကုန်ဖုံးနေတော့ဖြစ်တယ်လို့လမ်းလျှောက်ပြီးတော့ဘတ်စကားဂိတ်ကိုသွားမယ်တောင်တွေပေါ်မှာလည်းနင်းနေဖွေးလို့ ready အပြင်သွားတော့ဂျုံနာနဲ့ကျွန်တော် covid test ဝင်စစ်လိုက်တယ်ခုဘတ်စကားလာပြီကျွန်တော်အဲ့ဘတ်စကားစီးပြီးတော့ဘူတာယုံသွားမယ်အချိန်ကနေ့လေ7နာရီခွဲလောက်ရှိပြီဆောင်းပါတီဆိုတော့သူက၄နာရီခွဲတော့ဆိုမောင်းတော့မှဆိုတော့အချင်းကကိုလိုကန်နိုင်ရင်ဖြစ်နေတာကျွန်တော်ကအခုဘန်နဘီမောင်းတိန်ကိုသွားမလို့ဒါပေမဲ့အချင်းကနောက်ထပ်၂နာရီလောက်နေမောင်းတော့မှဆိုတော့ကိုတောင်မော်ရောက်သွားရင်မောင်းတဲ့အချင်းနဲ့ကွက်တီဖြစ်သွားမှဆိုတာနဲ့သွားတင်လားမသွားတင်ဘူးလားစဉ်းစားနေရင်နဲ့နောက်ဆုံးသွားမယ်လို့ဆုံးဖြတ်လိုက်တယ်ဒါအခုဘူဒာယုံကနေပြီးတော့ယထာစီးမှာပေါ့နော်အဲယထာကလည်းနင်းနေကြတာတော့တော်ယုံနဲ့ရောက်မလာအဲဘူဒာယုံမှာတင်ယထာဆောင်ရင်တဲ့အချင်းနဲ့ပုတ်ကုန်တယ်အဲဘာမှလုပ်စရာမရှိလို့ယထာဆောင်ရင်တဲ့ဘူဒာယုံမှာကြထားတဲ့နင်းနေနဲ့ဆော့နေရဆိုတော့ကိုယထားစားထွက်ပြီးဒီလိုနှင်းကြတဲ့ရက်တွေအရန်အေးတဲ့နေ့ဆိုရင်ယထာပုံမှန် speed test လျှော့ပြီးတော့မောင်းတယ်ဒါတင်ញိုင်ကုန်ပြီပေါ့ခုတော့နှင်းနေဖုံးနေတာဒါဒီနေ့မှဂျုံတောင်းဂျုံခဲပေါ့နော်ဒီ Fraser River တွေကအရှိတွေခဲကုန်နေဆိုတာကျွန်တော်ဒီကနေဒါရောက်ပြီး9နှစ်အတွင်းမှာတစ်ခါမှဒီလို Vancouver မြစ်တွေခဲတာတစ်ခါမှမကြုံဘူးဒီနေ့ကစံချိန်တင်အောင်အေးသွားတာပေါ့ကိုဒီမှာကျွန်တော်ယထာပြောင်းစီးရအောင်မယ်ပြီးရင်ကျွန်တော်ဘတ်စကားပြောင်းစီးရအောင်မယ်အဲ့ဒီဘတ်စကားနဲ့ကျွန်တော်ဘန်နဘီမောင်တိန်ကိုသွားမှာအဲ့တော့အစင်းစင်းစီးရတော့အချိန်တွေပုတ်ကုန်တာပေါ့တာမွန်ရောက်သွားရင်မောင်နာနဲ့ကွက်တီဖြစ်မလားမသိဘန်ကူးဗားယထာတွေကအများသောအားဖြင့်ကွန်ပျူတာနဲ့ထိန်းပြီးတော့မောင်းတာပေါ့မောင်းတဲ့သူအများနဲ့မရှိဘူးဒီလိုရာသီဥတုဆိုးရတဲ့အချိန်တွေကြာမှတစ်ခါတလေဒီလိုလူတွေကတက်မောင်းတာပေါ့အခုကျွန်တော်ယထာနှစ်ဆင့်စီးလာပြီးတော့ဘတ်စကားပြောင်းစီးရမယ်ဒီဘန်နဘီမောင်တိန်မှာဘာရှိလဲဆိုတော့Simon Fraser University ရှိတယ်အဲ့ဒီအကြောင်းကလည်းဘန်ကူးဗားမှာနာမည်ကြီးအကြောင်းတစ်ခုပဲပေါ့မြန်မာပြည်ကအကြောင်းသားတော်တော်များများလည်းအဲ့ဒီအကြောင်းမှာတက်နေတာလည်းရှိတယ်အဲ့ဒီတက္ကသိုလ်ကတောင်ပေါ်မှာရှိတာပေါ့အခုကျွန်တော်ဘတ်စကားနဲ့တောင်ပေါ်ကိုတက်နေပြီဒီမှာ Simon Fraser University ဆိုတဲ့စိုင်းမုတ်ကြီးလည်းတွေ့ပြီဒီလိုရာသီဥတုဆိုတဲ့နေ့ဆိုရင်တော့တော်ယုံလူတွေအပြင်မထွက်ကြဘူးပေါ့အဲ့ကြောင့်မလို့ဘတ်စကားပေါ်မှာကျွန်တော်တယောက်ပဲရှိတယ်ဒီမှာစီးရသူရှိရှိမရှိရှိဘတ်စကားကသူ့ဟာသူအများနဲ့ပြေးနေတာပဲအခုကျွန်တော်တောင်ပေါ်ကိုရောက်ပြီဒါ Simon Fraser University ပေါ့ဒီကနေပြီးတော့မိနစ်20လောက်လမ်းလျှောက်သွားလိုက်ပြီဆိုရင် Banbury Mountain ဆိုတာရောက်တယ်အခုလိုနင်းနေကြနေတဲ့အချိန်ဆိုရင်တော့အမှနင်းလျှောစီးရတဲ့သူတွေနဲ့အရန်စီကားတာပေါ့အခုကအချိန်ကညနေ3နာရီခွဲလောက်ရှိပြီနောက်ထပ်2နာရီလောက်နေဝင်တော့မယ်ဒီလိုနင်းနေကြထားပြီဆိုရင်ပုံမှန်ကြာတဲ့အချိန်ထက်သွားတာပိုကြာတတ်တယ်ဥပမာအခုဘန်နဘီမောင်တိန်ကဒီနေရာကနေမိနစ်20လောက်သွားရမယ်ဆိုရင်ခုလိုနင်းနေကြနေတဲ့အချိန်ကျကိုယ်ကလမ်းကိုဖြည်းဖြည်းချင်းရှောက်ရတာဆိုတော့နာရီဝက်လောက်တော့ကြာမှာပေါ့ဒီတောင်ပေါ်ကိုကျွန်တော်နေရာဒီမှာခဏခဏရောက်ပူတယ်ဒါပေမဲ့ခုလိုနင်းကြတဲ့အချိန်တော့တစ်ခါမှမရောက်ဘူးလမ်းလျှောက်နေနေဒီတကိုင်းမော်ကတင်နေတဲ့နင်းလေးရဲ့ကြီးကတော်တော်လေးလာတယ်။ကိုကနောက်ကျနေလို့မြန်မြန်သွားချင်တာတော့မှဒီလိုလာလေးတွေ့တော့လဲဗီဒီယိုမရိုက်ပဲမနေနိုင်ဘူး။ကိုရှိမှသွားနေတဲ့သူရှိတော့လဲမစိုးသေးဘူးပေါ့။တို့ကြကိုရှိမှသွားနေတဲ့သူဘယ်သူမှမရှိဘူးဆိုရင်လိုချိန်မှာလမ်းနေပျောက်သွားရင်အဆင်မပြေဘူး။နင်းနေကြတာတော့လမ်းနေရလဲကောင်းကောင်းမမြင်ရအောင်။ပြီးတော့ခါတိုင်းကိုနွေရသည်ကမြင်ထားတဲ့ပုံစံနဲ့ခုပုံစံနဲ့ကမတူဘူးဆိုတော့လမ်းမားလွယ်တာပေါ့။အဲအကြောင်ခဏနေမမောင်းခင်ပြန်လာဖို့ကအရေးကြီးတယ်။တော်ကြာမောင်းသွားပြီဆိုရင်ဘာမှမြင်ရမှာမဟုတ်တော့ဘူး။ပြီးတော့ဒီလိုအရန်အေးတဲ့အချိန်မျိုးမှာအပြင်မှာအကြာကြီးနေရတာလည်းသိအဆင်မပြေဘူး။ခုကတောင်ပေါ်မှာရောက်နေတာဆိုတော့ပတ်ဝန်းကျင်ကရှုခင်းတွေကိုတော်တော်ဗျူကောင်းကောင်းနဲ့မြင်ရတယ်။သ
ူများကြီးတော့မသိဘူးကျွန်တော်အတွက်တော့ဒီလိုနင်းနေထူတဲ့လမ်းပေါ်မှာလမ်းလျှောက်ရတာအရန်ကိုလက်ဆက်ပြီးတော့လမ်းလျှောက်လို့ရန်ကောင်းတာပေါ့အပူချိန်ရကြည့်မယ်ဆိုရင်တော့အရန်အေးတယ်ဆိုပေမဲ့လူကလှောက်ရှားနေတော့ပြောသလောက်ကြီးမချမ်းဘယ်လိုကိုကလမ်းလျှောက်တာရက်ပြီးတော့နားနေမယ်ဆိုရင်တော့ဖြည်းဖြည်းနဲ့ပို့ပြီးတော့ချမ်းလာတယ်လှောက်ရှားနေသေးတော့အေးဆေးပဲခုနေတောင်စောင်းကျင်နေပြီခုထိကျွန်တော်နင်းလျှောစီးရဲ့နေရာကိုမရောက်သေးဘူးနင်းနေတဲ့ဖုံးနေတော့လမ်းနေလဲသေချာမမတ်မိတော့ဘူးလူသွားများတဲ့ခြေရာတွေကြည့်ပြီးတော့အဲ့တိုင်းပဲလိုက်သွားနေတာတောင်ပေါ်ရောက်နေတဲ့သူတွေနဲ့စတွေ့နေပြီခဏနေနည်းနည်းကြော်သွားရင်တောင်ဆောင်နားကိုရောက်လိမ့်မယ်အဲ့မှာကျတော့လူတွေနင်းလျှောစီးမှာပေါ့ဒီလိုနင်းနေအထူးကြီးကြားတဲ့ချိန်ကြတယ်တောင်ပေါ်ကနေပြီးတော့ဘန်ကူးဗားနဲ့အနီးတစ်ဝိုက်ကမြို့တွေကို view ကောင်းကောင်းမြင်ရတယ်။လူတွေတော်တော်များတော့ဒီကိုကားနဲ့မောင်းပြီးတော့လာကြတာပေါ့။ပြီးရင်သူတို့ကကိုပြန်ကျင်တဲ့အချိန်ပြန်လို့ရတယ်ကိစ္စမရှိဘူး။ကျွန်တော်ကသာခဏနေမမောင်းရင်ပြန်မှာ။မောင်းသွားပြီဆိုရင်ခုနကကျွန်တော်လမ်းလျှောက်ခဲ့တဲ့လမ်းကလမ်းမီးလည်းမရှိဘူး။ဖုန်းက flash ကိုထုံးပြီးတော့ပြန်မှာ။နောက်တစ်ခုရှိတာဒီတောင်ပေါ်ရောက်မှသတိရတယ်။သူကမောင်းသွားရင်မီးတွေထုံးမှာဆိုတော့လေ။အကြမီးထွန်းတာလဲကိုကကြည့်ကျင်တယ်။အဲ့ချိန်ကျရင်လည်းမောင်းတော့မှာဆိုတော့နေရမလားမနေရဘူးလား။ငွေခွဲတတ်ဘူးဖြစ်နေ။ဒီနေရှော့စီးတာကလေစီးတဲ့ချိန်သာစီးလို့ကောင်းတာပြီးရင်အဲ့ဒါကြီးကိုကင်ပြီးတော့အပေါ်ပြန်တက်လာတာတော်တော်မလွယ်တာအဲ့ဒါသူများတွေစီးတာပဲကြည့်နေရတာအဆင်ပြေတယ်ကိုတိုင်းတော့မစီးတော့ဘူးအရင်ကလည်းစီးပူထားတော့တောင်ဆောင်ဆိုတော့ဆင်းတဲ့အခါနင်းနေနဲ့ချော်တာပေါ့ပြီးလမ်းနေရာလဲနင်းနေနဲ့ဖုံးနေတော့ပျောက်နေတော့အဆင်ပြေတဲ့လမ်းနေရာနေပဲရှောက်သွားလိုက်တော့နင်းနေနဲ့ဆိုတော့ချော်လဲလဲကိစ္စမရှိပါဘူးခုချိန်က၄နာရီခွဲလောက်ရှိပြီဆန်ဆက်ချိန်ရောက်နေပြီလူတွေကဆော့လို့ကောင်းလို့မရှိသေးတယ်ကျွန်တော်လည်းရောက်လက်စနဲ့မထူးတော့ဘူးလေဆိုပြီးတော့ခဏနေမီးရေထိုးတဲ့အချိန်ထိစောင့်လိုက်တော့မယ်ဒီလိုရာသီဥတုမကောင်းတဲ့အချိန်မှာအဝေးရနေပြီးတော့တခုတကရောက်လာမှတော့လေရောက်ပြီးပြန်တာမျိုးမဖြစ်ချင်ခဏနေပြန်တဲ့အချိန်ကျမှဖြစ်ချင်သလိုဖြစ်ပလိစေတော့
တော်တော်လေးမောင်လာတော့ကားတွေတော်တော်များပြန်ကုန်ကြပြီ။ခုမီးရေလင်းနေတဲ့တောင်ကလည်းဒီဗန်ကူးဗားရဲ့နာမည်ကြီးစကီရီစော့တစ်ခုပဲ။နာမည်က Gross Mountain လို့ခေါ်တယ်။ကျွန်တော်ပြီးခဲ့တဲ့နှစ်ကလည်းဆောင်းသွားပြီးဒီလိုနင်းနေကြနေတဲ့အချိန်မှာအဲ့ဒီတောင်ကိုတက်ခဲ့ဘူးသေးတယ်။ဒီ view လေးအရမ်းမိုက်တယ်။နောက်ကတိုက်တင်တဲ့ဒီရှေးကလူတွေနင်းလျှောစီးနေရတဲ့နှစ်ခုတွဲပြီးတော့မြင်ရတယ်။ဒီလိုနင်းနေထူကြီးကြတဲ့အချိန်ဆိုရင်နင်းနေချစ်တဲ့ကားကြီးနဲ့လမ်းမတွေပေါ်ကနင်းနေကိုချစ်ပြီးတော့ဒီလိုလမ်းဘေးမှာနင်းနေပုံထားတတ်တယ်။တဘာနဲ့တူလဲဆိုတော့ကျွန်တော်ညီမဘီကအိမ်နေဆောက်တဲ့အချိန်ကျရင်သဲပုံတွေလာပုံထားသလိုပေါ့။အဲ့တော့ကလေးတွေကအဲ့ဒီသဲပုံတွေပေါ်မှာတက်ပြီးတော့ဆော့တဲ့သဘောမျိုးပေါ့။ဒီမှာကျတော့နင်းပုံတွေပေါ်မှာကလေးတွေတက်ဆော့တာပေါ့။အဲ့နေရာနင်းနေထူတာမှကြောက်ဖို့တောင်ကောင်းတယ်။ပုံမှန်အဖြစ်ဗန်ကူးဗားဘက်မှာအလောက်ကြီးနင်းမကြဘူးပေါ့။အဲ့ပြီးခဲ့တဲ့2021ဆောင်းရာသီကလည်းအရန်အေးတဲ့ဆောင်းရသည်ဆိုပေမဲ့လည်းသူကနင်းရနှစ်ခါလောက်ပဲကြားတယ်ပြီးတော့မကြားတော့အေးတာလည်းတရနည်းလောက်အရန်အေးပြီးတော့တစ်ပြေးနဲ့အေးပေါ့သွားတယ်ဒီဗန်ကူးဗားဘက်ကဆောင်းရသည်ကကနေဒါရဲ့တခြားမြို့ကဆောင်းရသည်လောက်မရှိဘူးပေါ့ခဏလေးအေးပြီးတော့ပြီးသွားတာအေးအေးဆုံးလားဆိုလို့ဒီဇင်ဘာနဲ့ဇန်နဝါရီလနှစ်လလောက်ပဲအေးတာဒီဘန်နာဘီမောင်တိန်ပေါ်မှာခုမြင်ရတဲ့တစ်သားတိုင်းတွေစိုက်ထားတဲ့နေရာတစ်ခုရှိတယ်ဆင်းပြီးတော့မကြည့်ကျင်တော့လို့ကျွန်တော်အဝေးကနေပြီးတော့ပဲဗီဒီယိုရိုက်ခဲ့တယ်ဒီတစ်သားတိုင်းတွေကဒီက native လူမျိုးတွေနဲ့ပတ်သက်တဲ့ရုပ်ထုတွေပေါ့မမောင်ငင်လေးကျွန်တော်တောင်ရဲ့ဟိုဘက်ချမ်းမှာရှိတဲ့ view point တနေရာကိုသွားပြီးတော့ရှုခင်းသွားကြည့်ခဲ့သေးတယ်။ဒီမှာကျတော့တောင်တွေနဲ့ရေတွေနဲ့မြင်ရတာပေါ့။နင်းကြထားတဲ့ရက်ဆိုတော့မြင်သမျှအားလုံးကအကုန်လုံးကငြိမ်သက်ပြီးတော့အေးဆက်နေတာ။ညနေ 9:00 လောက်ထိုးတော့မီးတွေစထွန်းပြီမီးရေထွန်းထတာတော်တော်လာတယ်ဒီမီးတွေကသူကခရစ်စမတ်တုန်းကလက်ကျန်နေပေါ့အဓိကကကျွန်တော်ဒီတစ်ပင်အတန်းကြီးမှာမီးထွန်းထတာကိုကျွန်တော်ဗီဒီယိုရိုက်ချင်တာအဲကြောင့်မလို့ကျွန်တော်ခုမောင်းတဲ့အထိစောင့်တာပေါ့အခုမီးရေလည်းထွန်းပြီဆိုတော့ကျွန်တော်အဲ့ဒီတစ်ပင်အတန်းကြီးကနေလမ်းဖြတ်လျှောက်မယ်အောင်မှလမ်းလျှောက်ရတာသဘောကျလို့ကျွန်တော်ခေါက်တုံးခေါက်ပြန်နှစ်ခါသုံးခါလောက်ကိုလျှောက်ခဲ့တယ်။ခုဒီမီးရေထွန်းထားတဲ့အပင်တွေကຫນွေဥရသည်ဆိုရင် Cherry Band တွေပွင့်တဲ့အပင်တွေ။တောင်ပေါ်မှာထွန်းထားတဲ့မီးတွေကလည်းတော်တော်လာတယ်။ပြီးတော့ဟိုဘက်ချမ်းကဆန်ဆက်ကလည်းတော်တော်ကိုလာတယ်။အဲ့ဒါတွေဗီဒီယိုရိုက်နေနေပဲအပြင်မှာတော်တော်လေးကိုမောင်းသွားပြီ။ခဏနေဘက်စကားမတိုင်ကိုပြန်ရင်တော့ဘယ်လိုနေမလဲမသိဘူး။လူတွေတော်တော်များတော့ပြန်နေကြပါပြီ။တချို့တွေလည်းဒီလောက်မောင်းနေတာတော့မှနင်းလျှောစီးလို့ကောင်းတော့ရှိသေးတယ်။သူများတွေပြန်တယ်လို့ကိုလည်းအញ្ញံပြန်ရတော့မယ်။လာတော့ကတော့တော်လန်တိုင်းလာတာပေါ့နော်အဲ့ဒါကိုကတော်လန်တိုင်းသွားနေရင်လည်းလမ်းကဘလို့မှရှာမတွေ့ဘူးလမ်းမီလည်းမရှိမှောင်ရလဲမှောင်နင်းနေရလဲဒူးလောက်နစ်တာဆိုတော့လမ်းမတဲ့အတိုင်းလိုက်သွားမင်းအချိန်နေကုန်ပါဆိုလို့ကျွန်တော်အလားတုံးကလမ်းကိုဆက်မရှာတော့ဘဲနဲ့ကားလမ်းမဘက်ကိုထွက်ပြီးတော့တောင်ပေါ်ကိုခြေချင်းပြန်တက်ရမှာပေါ့သွားတဲ့အချိန်ပူကြသွားတယ်ဆိုပေမဲ့လည်းဒီကားလမ်းတိုင်းရှောင်ရင်တော့သေချာပေါက် Simon Fraser University ကိုရောက်မှာပေါ့နော်ခုနကတကယ်လာတော့ကလမ်းကိုလုံးဝပြန်ရှာလို့မရဘူးပြီးတော့ဒါတော်လန်းဆိုတော့ Google Map နဲ့လည်းသွားလို့မရဘူးခုကျွန်တော်ကားလမ်းမအိတိုင်းတက်သွားလိုက်တာဘတ်စကားဂိတ်ကိုတွေ့ပြီအဲ့ဒီကနေဘတ်စကားဆောင်စီပြီးတော့
ယထာဘုဒ္ဓကိုပြန်တော့မယ်။ဒါတော့ကလည်းဘစကားစီရတဲ့ကိုတယောက်တည်းပဲ။ပြန်တော့လည်းဘစကားစီရနဲ့ကိုတယောက်တည်းပဲပါတယ်။ဘာဖြစ်ဖြစ်အိမ်မနေရင်လည်းအချိန်ကဒီတိုင်းကုန်သွားမှဆိုတော့ခုလိုထွက်လာလိုက်တော့လေ။ဒီလိုနှင်းကြတဲ့ချိန်ပြင်မှာဘာတွေဖြစ်ပျက်နေလဲဆိုတာမြင်လိုက်ရတာပေါ့နော်ပုံမှန်ဆိုရင်တော့ဒါမျိုးအရန်အေးတဲ့နေဆိုရင်တော့ကျွန်တော်အိမ်မှာကွေးနေတာပေါ့အဲဒါကြောင့်မလို့ဒါမျိုးချိန်ဆိုရင်ပြင်မှာလူသိမ့်မရှိဘူး non essential သွားမဲ့တွေလောက်ပဲပြင်ထွက်ကြတာပေါ့နော်ကျွန်တော်ခုလိုပြင်ထွက်လိုက်တော့လဲဗီဒီယိုတစ်ခုအဖတ်တင်သွားတာပေါ့